ဟောင်းကတီရလိုင်းမှာမကွေးတိုင်းမခုတ်ကူမျိုးပါပါမကွေးယူနယ်ဝအဖွဲ့မှာပခုတ်ကူမျိုးနဲ့တာဝန်ငယ်တယောက်အနေနဲ့တာဝန်ယူထားပါတယ်မနီနဲ့တော့စစ်မှန်ပြီးတော့ဘောနော်လွတ်လပ်တဲ့တရားမျှတရွေးကောက်ပွဲပုံစံမျိုးဖြစ်စေချင်ပါတယ်မလို့ပြမလေးဘဲလိုက်မဲရုံပေါ်မှာဘဲလိုက်တာတွေတို့ဟောအဲ့လိုမျိုးတွေရှိရလေအဲ့ဒီနေရာမှာမဲလိန်နိုင်ပါရဲ့အဲ့လိုမျိုးလည်းရှိရဲ့အဲ့ဒါတွေကိုရီအနေနဲ့ကြတော့ဒီလိုပုံစံမျိုးတွေထပ်ပြီးမဖြစ်အောင်လို့ပေါ့နော်အဲ့ဒါကိုစောင့်ကြည့်ဖို့ပေါ့မတို့စားတော့ပေါ့နော်ဒီကင်မရာတွေတို့ပြီးတော့အတန်ဖန်းဆက်တွေပါရဲ့တော့အမတို့စောင့်ကြည့်ရမယ့်အေရီးယားအတွင်းမှာယူဆောင်ရမယ်ဆိုတော့အမတို့အနေနဲ့အဆင်ပြေတယ်ပေါ့နော်ဟုတ်အဲ့တော့ဒီအခုကျွန်တော်ဒီကနေ့ပြန်သွားလို့ရှင်မကွေးမှာပဲပေါ့နော်ဟိုအတင်းနှံပြန်ပြီပဲပေါ့ညီမတို့အဖွဲကမကွေးမှာ25မြို့နေရာလူငယ်တွေနဲ့ဖွဲ့စည်းထားတယ်။အဲ့ဒီကလူငယ်အကုန်လုံးမကွေးမှာခေါ်ပြီးတော့ဒီကတင်းနှံဟာပြန်ပြီးရှယ်ပေးပြီးတော့ဒီမကွေးကနေရအကုန်လုံးပေါ့နော်တယောက်ဟိုဟိုပါပေါ့နော်တမျိုးနဲ့နှစ်ယောက်ဆိုနှစ်ယောက်ပြန်ပြီးတော့ဖြန့်ပြီးစောင့်ကြည့်ဖို့စီစဉ်ထားပါတယ်ဟုတ်